Hello, အားလုံးပဲမင်္ဂလာပါ။တင်နေတဲ့ရှိပါနေကျူတူပါတယ်။ကျောင်းနာမရတော့ညဖို့မြန်မာ။ကဲမင်္ဂလာပါလို့သာပြောရတာဗျာနော်။တကယ်ကိုချက်တီလည်းရောက်တော့မှရတိုင်ရဲ့ဆုံးဖြတ်ချက်တွေပေါ့ဗျာ။အဓိကတော့တင်အားနော်ဒီချန်ပီယံလီးဂ်ကနေစောစောစီးစီးပဲထွက်လိုက်ရပြီ။ပေါ်စီယူထွက်လိုက်ရပြီဆိုတော့ငကိုယ်တည်းကလည်းဒီချန်ပီယံလီးဂ်ဆုမလားတွေမှန်းထားတာတော့လည်းမဟုတ်ပါဘူး။အဲ့ဒါလည်းမဟုတ်ပါဘူးဆိုတော့ဒီတကယ်တမ်းဒီ16သင်ဆင်းရလဲခက်ခဲမယ်ဆိုတာသိတယ်။တော့ဒီ Erigo တင်းရ4နေနောက်ပိုင်းမှာတောက်လျှောက်ပြန်ကောင်းလာတော့ကျွန်တော်ကဒီ16သင်ဆင်းတော့မှတက်မယ်လို့လုံးဝ100%ယုံကြည်ထားခဲ့တာမျိုးမဟုတ်ဘူး။ဒါမလို့တကယ်တမ်းပွဲကန့်သွားတဲ့အချိန်မှာကျွန်တော်တို့တင်ရ Erigo တင်းထက်အများကြီးပိုကောင်းကစားနိုင်ခဲ့တယ်။ဒါရဲ့ဆုံးဖြတ်ချက်အမှားတွေကြောင့်သာဒီပွဲကရှုံးနိမ့်သွားတယ်လို့ထင်တယ်။အဲ့ကြတော့တော်တော်လေးကိုတော့ခံရခက်တယ်ဗျာ။ကို့တင်ရဟိုမကောင်းလို့ဆိုလေတမျိုးပေါ့ဒီပွဲမှာဆိုရင်တကယ်လို့ဒီကစားသမားတွေရဲ့ဒီတဝူးချင်း error တွေလည်းအများအားရှိတာမဟုတ်ဘဲနဲ့ဟိုခုနပြောသလိုဒိုင်းရဲ့ဆုံးဖြတ်ချက်ကြောင့်ပဲဟိုပေးလိုက်ရတဲ့ goal ကနေရှုံးနိမ့်သွားတာဆိုတော့เนาะတကယ်ကိုခံရတော့တော်တော်ခက်တယ်ဒီဒိုင်းရဲ့ဆုံးဖြတ်ချက်ဆိုတာလေကျွန်တော်ဒီပေးလိုက်ရတဲ့တကူတွေကိုပဲထောက်ပြီးတော့ပြောတာမဟုတ်ဘူးဗျာเนาะပေးလိုက်တဲ့ goal မှာဆိုဗျာဒီပထမဒီอีลังกาကိုဘက်ကတွန်းထားရဲ့ဒါอีลังกาအဲ့ကနေဟန်ချက်ပြတ်သွားတယ်ပြီးတော့ဒီကွင်းလက်မှာလည်း frag ကိုတခါဖောင်းပြီးထက်ကျူးလွန်တာပေါ့เนาะအဲ့ကနေမှ goal ပေးလိုက်ရတယ်ပေါ့ဒီကဒီတကူတွေကိုပဲဒီပေးလိုက်တဲ့ goal အကြောင်းမျိုးပြောတာမဟုတ်ဘူးနောက်ထပ်ပထမပိုင်းမှာဆိုလည်းအများကြီးအများကြီးဖြစ်စင်နေဗျာဥပမာဒီ Bruno Fernandes ကိုဟိုဘက်ကပြစ်ဒဏ်ကျူးလွန်တာကိုလည်းပနတီမပေးဘူးပြီးတော့ဒီ area ထိတ်မှာနောက်ထပ်ပြစ်ဒဏ်ပေါ်ရနိုင်တဲ့အခွင့်အရေးတွေကိုလည်းမပေးဘူးเนาะသူကျောင်းဗျာဒီပြစ်ဒဏ်ပေါ်ကကိုက၄ခါလောက်ခံရရင်2ခါလောက်ပဲရသလိုဖြစ်နေတာတကယ်ဟိုဒိုင်ရဟိုတော်တော်ကြီးကိုရုပ်ပြတ်ဆင်းပြတ်ပဲနောက်ထပ်ထပ်ပြီးတော့စိတ်တူစရာကဒုတိယပိုင်းမှာဗျာဒါဘရိုလည်းတွေ့လိုက်မယ်ထင်တယ်ဒီ LS Dallas နဲ့ဟိုလော်ရန်တီနဲ့ကောင်းရှင်တိုက်တဲ့အချိန်မှာလော်ရန်တီကသူ့ဘက်သူဟန်ချက်ပြတ်ပြီးတော့လဲသွားတဲ့ဟာကိုဟိုဒါနီကြီးကဟိုဟာဝီစီမှုတ်ပြီးပွဲကိုရပ်လိုက်တယ်ဗျာအဲ့အချိန်မှာကျွန်တော်တင်ရဘောလုံးရနေတာ offensive လုပ်နေတဲ့အချိန်ဒါကိုရပ်လိုက်တော့ကြတော့ဒီပွဲကဒီလိုရှုံးထွက်ပွဲစဉ်တပွဲမှာကိုရီတင်းကရှုံးနေတယ်ရှုံးနေတဲ့အချိန်မှာကိုကအရေးတကြီးလိုအပ်နေတဲ့အချိန်မှာပွဲကိုဒီလိုမျိုးရပ်လိုက်တာကြီးကမျိုးရုပ်ပြတ်ဆင်းပြတ်ပဲဗျာအဲဒီမင်းတို့ကဒီကိုကနေဒီလောကနေကိုရနိုင်လို့လားလို့ထောက်ပြစရာရှိမယ်လေကိုရနိုင်တာမရနိုင်တာနောက်တာခုနပြောသလိုပဲဒီရှော့တက်ပွဲစဉ်မှာတကယ်တမ်းအရေးလောကကြီးနေတဲ့အချိန်မှာဟိုကိုအတင်းကလေ offensive လုပ်နေတဲ့အချိန်မှာပွဲကိုရပ်လိုက်တာတော့ဒါကတကယ်ဟိုရုပ်ဆိုးတဲ့ဆုံးဖြတ်ချက်လိုပဲကျွန်တော်ကတော့ပြောချင်တယ်အဲ့ဒါပြီးတော့ဟိုဒီတိုင်းကိုလည်းဒီပြောရင်လည်းနောက်ထပ်ကိုယ့်ဘက်ကိုပဲလောင်လောင်စရာတွေစိတ်တူစရာတွေပဲဖြစ်လာတာပဲရှိမှာပဲအဲ့ကြတော့ကျွန်တော်ဒိုင်ချောင်းတော့ဒီလောက်နေပဲရလိုက်တော့မယ်ဒီကိုရီတင်းကနောက်ထပ်ဒိုင်ချောင်းရလိုက်တော့မယ်ဆိုတော့နောက်ထပ်တစ်ထပ်ပြီးပြောစရာရှိတာပေါ့ဒီကျောင်းတင်ကပြီးတော့ဥဆောင်ကိုပေးလိုက်ရလို့မဖြစ်ဘူးဗျာဥဆောင်ကိုပေးလိုက်ရလို့မဖြစ်ဘူးဆိုတာဒီနိဗျရန်နီရဲ့လက်အောက်မှာเนาะဒီအချိန်ကာလအဖြစ်လည်းအရင်တူသေးတယ်ဟိုမကြသေးဘူးပေါ့မကြသေးတော့ဒီ system တစ်ခုဒါမှမဟုတ်ဒီ playing style တစ်ခုကိုဟိုတိဆောက်လို့မရသေးတဲ့အချိန်မှာတိဆောက်ဖို့အချိန်လုံလောက်မရှိသေးတဲ့အချိန်မှာကျွန်တော်တို့ကဒီကစားသမားတဦးချင်းရဲ့အင်အားကိုအရန်အားကိုးရတယ်အရန်အားကိုးရတဲ့အချိန်မှာကျွန်တော်တို့ကဒီလိုမျိုးဟိုဘာမှမဟုတ်ဘဲနဲ့ဂိုးပေးလိုက်ရတယ်ဒီလိုဂိုးပေးလိုက်ရတယ်ဒီဟိုအထူးသဖြင့်ဒီ AD ကိုလိုခန့်စစ်ရန်ကောင်းတဲ့အတင်ခန့်စစ်ကောင်းတဲ့အတင်ဒီခန့်စစ်ပိတ်ဆော့တဲ့အတင်ကိုဂိုးပေးလိုက်ရရင်ကျွန်တော်တင်တော့ဒီကစားသမားတွေရဲ့စိတ်သက်ပိုင်းဆိုင်ရာအရန်ကိုထိခိုက်သွားစေနိုင်တယ်လို့ကျွန်တော်ထင်တယ်တော့ဒါကြောင့်ပဲဒီဂူပေးလိုက်ရတာကိုကျွန်တော်တော်တော်လေးကိုစိတ်တူတာတော်တော်လေးကိုလောင်တာဖြစ်တာပေါ့တကယ်လို့ဒါကြောင့်ဒီဂူမပေးလိုက်ရဘူးဆိုရင်ကျွန်တော်တို့ကဟိုအရင်ဒီကစားခုနပြောသူဒီ season တစ်ခုမရှိတဲ့အချိန်မှာကစားသမားတွေရဲ့တဝူးချင်းအရေးတွေကိုအားကိုးနေရတဲ့အချိန်မှာကစားသမားတွေပေါ့ဂူမပေးဂူသာမပေးလိုက်ရရင် pressure ပြီးစီမှာမဟုတ်ဘူးကစားသမားတွေလည်းသူတို့ဘာသူတို့ဒီ AC စေးဟိုဆက်ပြီးတော့တိုက်စစ်ဆင်နေလို့ရမယ်လို့ထင်တယ်အခုကဂူပေးလိုက်ရတော့ဗျာကျွန်တော်တို့ကဂူလိုပြီးဂူလိုပြီးဆိုတော့ဟိုမမတဲ့နဲ့အမားတွေဟိုလောတာတွေပါတယ်ဒီလိုမျိုးကျူးလွန်သွားနိုင်တာတွေဒီကျူးလွန်လာနိုင်တာပေါ့လေဒီလိုမျိုးစိတ်ကြီးဖြစ်နေရောကြောင့်ဒီကိုပေးလိုက်ရတဲ့ကိစ္စကိုတော်တော်လေးဟိုစိတ်တူတာဗျာเนาะအဲ့ဆိုရင်ကဲဒီဟာတော့ထားလိုက်ပါတော့ထပ်ပြီးတော့ကျွန်တော်ဒီကစားသမားတဝူးချင်းအကြောင်းကို focus ထားပြီးပြောရရင်เนาะဒီနေ့ပွဲမှာကကျွန်တော်တင်ရနေကစားသမားတဝူးချင်းကနေဒီ direct error တွေကတော့များများဆဆမရှိခဲ့ဘူးတပွဲလုံးခြုံကြည့်တယ်ဆိုရင်ဗျာเนาะဒီလူစားဝင်လာတဲ့ Rashford ကတော့ဒီအချာဆုံးလို့ပြောရမယ်လူသားဝင်တိုင်း rush ဟာအဆိုးဆုံးလို့တောင်ပြောရမယ်။ကျန်တဲ့ကစားသမားတွေကဒီတပွဲလုံးခြုံကြည့်ရင်ဟိုလုံးဝဟိုဆုတ်ပြတ်တက်နေလောက်အောင်ကြီးဆိုတာမျိုးမရှိဘူး။
เนาะดีถ้าเราส่วนเนาะเปียดีตู่ไปได้เลยกูว่าตู้เนี่ยอันนี้จะก็สุบิเมเลยดีปฐมบายมาส่วนดีปฐมบายดีกูไม่ไปกินเชนี่มาส่วนดีออฟเฟนซิฟกูเลยตู่ไปแอปเลยดีมากองกองลงไหนเนี่ยตู้เดฟเฟสมาเลยโอ้ตู้บักการนี่ตะเกียวโอ้แต่เส้นแม่แม่เนี่ยเส้นพี่อ๋องสอบไปนายเกเรบ่โอ้ครอสเซนมาทอดอ่ะบาญ่าတော့လေတပိုင်းပေါ့ဗျာဒီကျွန်တော်တို့ကလေဒီပွဲရောက်မှာဒါတော့ครอสเซนမထွက်ဘူးဆိုပြီးဒါတော့ครอสเซนထွက်ပါလို့လေညှော်လင့်နေရတယ်မဟုတ်ပါဘူးเนาะဘာလို့ဆိုတော့ဒီဒါတော့ပဲဆော့ဆော့ပြီးစောက်ကားပဲဆော့ဆော့အဲ့ဘက်ချမ်းဟိုဝင်ဒီဖူဘက်တွေကနေဟိုครอสเซนမထွက်တာတော့ညှော်လင့်ထားပြီးသားပေါ့အဲ့ကြတော့ဒီတိုင်းပေးရပလေးတွေမှာပါနိုင်တာရဲ့ defense ကိုဘယ်လို contribute လုပ်နိုင်လဲဒါတွေပဲကျွန်တော်တို့ကညှော်လင့်ခဲ့တာဒါကိုလေဒီဒါတော့ကကိုမပေးရခင်အထိမှာဟိုစိတ်ဟိုတကယ်ဟိုก็ห้องหมอกษาနိုင်ခဲ့တယ်เนาะပေးလိုက်တဲ့ကိုကတော့လေသူ့ရဲ့ error ကြောင့်သူ့ရဲ့ဒီ marking error ကြောင့်ဟိုပေးဆက်မှုကတော့ကြီးသွားတာပေါ့ဗျာเนาะအဲကြောင့်လေဟိုတော်လေးရောလေပြောอ่ะဟိုခံခတ်တယ်ပေါ့အဲ့ပြီးတော့နောက်ထပ်ဒီ tailless ကတစ်ချက်တစ်ချက် position အောက်တယ်ဆိုပေမဲ့လေเนาะသူ့ရဲ့ခဏပြောလို့ direct error နေတော့ဟို chance တွေပြန်ပေးလိုက်ရတာမျိုးတော့လေမရှိဘူးဆိုတော့လေအရင်တော့လေပြစ်မတင်ချင်ပါဘူးဒါမျိုး tailless ကိုနေ့ပိုင်းမှာထောက်ပြချက်ရှိရတော့သူ sancho ကိုကောင်းကောင်းဆက်ဖို့မလုပ်နိုင်ခဲ့ဘူးဒါကြောင့်မို့လို့လေ sancho ဘက်ကနေ chance creation ကအရင်ပွဲတွေလောက်မထွက်ခဲ့ဘူးကျွန်တော်တို့က sancho အားကိုဒီ sancho ရဲ့အခြေခံပြနေမှုတွေအားကိုနေရတဲ့အချိန်မှာနေ့ပိုင်းမှာ sancho ကလုံးဝတိုက်မာခင်မိနေတယ်သူ့ကို Marcus Llorente ကလုံးဝအပိုင်ကတ်ထားတယ်အဲ့ဒါပြီးတော့ Marcus Llorente ကိုကြော်ရင်လည်းနောက်ထပ်ဒီကိုကစားသမား2ယောက်3ယောက်တော့ကထပ်ပြီးတော့ကတ်တော့ကြတော့ Sancho ကလုံးဝဟိုလှောက်ကရမ်းခတ်နေတယ်ခတ်နေတဲ့အချိန်မှာနောက်ထပ်သူ့ရဲ့နောက်မှာရှိနေတဲ့ဒီ Fulbert Telles ကသူ့ကို support မလုပ်ပေးနိုင်ဘူးဘာမှမထောက်ပံ့ပေးနိုင်ဘူးဆိုတော့ဒါ ever ဟိုဒီ Sancho အားကိုးနေရတယ်ကျွန်တော်တို့ရဲ့တိုက်စစ်ကသူ့စီကဟိုတော်တော်လေးကိုဘောလုံးထက်တာနည်းသွားတာပေါ့ဒါကြောင့်ကျွန်တော်ခဏပြောသူ Sancho ကိုအပြစ်တင်ချင်တာမဟုတ်ဘဲနဲ့ဒီ Telles ကကောင်းကောင်း support မလုပ်ပေးနိုင်ခဲ့လို့ကျွန်တော်ထင်တယ်အဲ့ဒါပြီးတော့ဒီဟို Bruno Fernandes ပေါ့ Bruno Fernandes ကတော့လေဒီဖြားနေတာနေမှာပြန်ပါလာအောင်ကြက်ခိုင်မှုမပြေတော့နည်းနည်းအားနည်းတာမျိုးတွေရှိတယ်ဆိုပေမဲ့လည်းအော်ဟိုပထမပိုင်းမှာဆိုသူစီရတဲ့ chance တစ်လုံးနှလုံးကတော့ထွက်လာတာပါပဲသူ့ကိုလည်းဟိုအရင်အပြစ်တင်လို့မရဘူးဟိုပြီးတော့ဒီကွဲလဲမှာပြောရရင်လည်းတိုမီနီနဲ့ Fred ပေါ့တိုမီနီနဲ့ Fred ကလည်းဟို Fred ဆိုရင်တော်တော်ကောင်းနေဗျာတိုမီနီဆိုလည်းဒါဂျင်းနယ်လောက်တဲဆက်ဆောင်ရည်လိုမျိုးကိုပြသနိုင်ခဲ့တယ်ဟိုအရှင်လိုမျိုးဟာတိုမီနီကဟာဟိုလူတွေမှားပြေးပြန်ပြီးတော့ဟာဟိုကိုယ့်နေရာကိုရှောင်းဟိုမရှိဘူးတော့ဟို position တွေအောက်နေပြန်နေတော့ဟာဒါမျိုးတွေတော့ဟိုမတွေ့ခဲ့ရဘူးပေါ့အဲကြတော့ဟိုခဏပြောလို့ပဲကစားသမားရဲ့ဒီတဝူးချင်းတိတာထင်ရှားတဲ့ error တွေမရှိခဲ့ပဲနဲ့เนาะဟိုဒါရဲဆုံးဖြတ်ချက်အမားကြီးကြောင့်ပဲပေးလိုက်ရတယ်လို့ပဲဒီလိုမျိုးပေးဆက်မှုကြီးသွားတယ်ကျွန်တော်ထွက်ခဲ့ရတယ်ချန်ပီယံလိရနေစောစီထွက်လိုက်ရတယ်လို့ထင်တယ်အဲကြောင့်လည်းကျွန်တော်ဒီကစားသမားတွေကိုတော့လည်းဟိုထူးခြားတော့အပြစ်မတင်ဟိုအပြစ်မတင်ကျင်တော့ဘူးဒီနီးပြားကလည်းเนาะနီးပြားပိုင်းဟိုနီးပြားရဲ့ဟိုရနေဘက်ကကြီးရင်လည်းဒါသူ့အနေနဲ့ဟိုတပွဲလုံးမှာသူဟိုပထမကြော်အမားတွေကိုသူပြင်နိုင်ခဲ့တယ်ပထမကြော်မှာဒီကျွန်တော်ကွင်းလဲမှာ Fred တယောက်တည်းဖြစ်နေတယ်ဖရက်တယောက်တည်းဖြစ်လို့ကွင်းလည်းမရှင်နိုင်တာကိုသူဒီနေ့ပွဲမှာဒီတိုမီနီဖရက်နဲ့သူပြင်နိုင်ခဲ့တယ်အဲကြောင့်ကျွန်တော်အသင်ဘက်ကိုဒီအပြစ်တင်ရမှာမျိုးကတော့ကျွန်တော်ကတော့ဒီနေ့ပွဲတာတိုင်းမလုပ်ချင်ဘူးအဓိကတော့ဒိုင်ရဲ့ဆုံးဖြတ်ချက်အမားတွေကြောင့်လို့ပဲကျွန်တော်ကတော့ဟိုသုံးသပ်ချင်တယ်ဗျโอเคအဲ့ဆိုကျွန်တော်ဗီဒီယိုလည်းရရှိသွားမှာဆိုလို့ဒီဒီလောက်နဲ့ပဲရှင်းလိုက်ပါမယ်ဘရူရဲ့မျိုးလည်းဒါထုံးစံတိုင်းပဲ comment မှာမျှဝေပေးတော့ပါအောင်လို့တောင်းဆိုပါရစေ။အဲဆိုကျွန်တော်ဒီ Premier League ကျမ်းမှာပဲပြန်ပြီးတော့တွေ့ကြပါဗျာ။အဲဆိုအားလုံးပဲဘိုင်ဘိုင်ပါ။ကျွန်တော်နောက် video ကျမ်းမှာပြန်တွေ့ပါမယ်။